ဒီဇင်ဘာလ14ရက်နေ့ကဂျပန်နိုင်ငံအိုကီနာဝါကျွန်းရှိအငင်းပွားပွဲအမေရိကန်လေတပ်အခြေစိုက်စခန်းတစ်ခုကိုနေရာရွှေ့ပြောင်းမှုတွေပြန်လည်လှုပ်ဆောင်မှုကြောင့်ဆန္ဒပြမှုတွေဖြစ်ပေါ်ခဲ့သလိုဒေသဆိုင်ရာအုပ်ချုပ်ရေးမှုကိုလည်းအကြီးအကျယ်ဒေါသထွက်စေခဲ့တယ်လို့သိရပါဗျ။ဒေသခံတွေဟာနိုင်ငံတောင်ပိုင်းရှိအိုကီနာဝါကျွန်းရဲ့လူနေသိပ်သည်တဲ့ဒေသတစ်ခုမှာရှိတဲ့အမေရိကန်လေတပ်စခန်းကိုနေရာရွှေ့ပြောင်းပေးဖို့ကာလအတော်ကြာတောင်းဆိုခဲ့ပေမဲ့အိုကီနာဝါကျွန်းနယ်နိမိတ်ထဲကဝေးလံတဲ့နေရာတစ်ခုကိုပြောင်းရွှေ့ခြင်းထက်နိုင်ငံအတွင်းရှိတခြားဒေသတစ်ခုကိုပြောင်းရွှေ့ပေးဖို့ဆန္ဒရှိနေတာပဲဖြစ်ပါတယ်။အိုကီနာဝါအုပ်ချုပ်ရေးမှူးဒန်နီတာမာခီကမြေယာဖော်ယူမှုတွေစတင်လှုပ်ဆောင်နေတာကိုခံပြင်းဒေါသထွက်ရုံကလွဲပြီးဘာမှမတတ်နိုင်ပါဘူး။ဒါဟာအိုကီနာဝါဒေသခံတွေရဲ့ဆန္ဒကိုလှစ်လူရှုလိုက်တာပဲဖြစ်တယ်လို့သတင်းထုတ်တွေကပြောကြခဲ့ပါတယ်။မကြာခင်ကမှအုပ်ချုပ်ရေးမှူးအဖြစ်ရွေးကောက်ခံခဲ့ရတဲ့တာမာခီဟာအဲ့ဒီအခြေစိုက်စခန်းကိုအိုကီနာဝါဒေသအတွင်းမှာတင်ပြန်လည်ရွှေ့ပြောင်းမှုကိုပြင်းပြင်းထန်ထန်စက်ကြည့်သူတဦးဖြစ်တယ်လို့အခုနှစ်အစောပိုင်းကဂျပန်အစိုးရတာဝန်ရှိသူတွေကိုရောအမေရိကန်နိုင်ငံကိုတွားရောက်ချိန်ကပါအဲ့ဒီရေးကိစ္စကိုတင်ပြပြောဆိုခဲ့တယ်လို့သိရပါတယ်ကောင်းကင်ကနေရိုက်ကူးထားတဲ့ရုပ်သံဗီဒီယိုမှတ်တမ်းမှာတော့အခြေစိုက်စခန်းအစ်တိဆောက်ဖို့အတွက်မြေယာဖော်ယူတဲ့လုပ်ငန်းစဉ်တစ်စိတ်တစ်ပိုင်းအဖြစ်အိုကီနာဝါကျွန်းနာဂိုမြို့ရှိဟန်နိုကိုအကမ်းခြေမှာမြေဖို့ဖို့အတွက်မြေကြီးတွေစုပုံထားတာတွေကိုမြင်တွေ့နိုင်တယ်လို့သိရပါတယ်။အိုကီနာဝါကျွန်းဟာဂျပန်နိုင်ငံရှိစုစုပေါင်း9မြေ area ရဲ့တရာခိုင်နှုန်းတောင်မရှိပေမဲ့လည်းဂျပန်နိုင်ငံမှာလာရောက်အခြေစိုက်တဲ့ American City 48,000 လောက်ရဲ့တဝက်ကျော်ကိုလက်ခံထားရတာလည်းဖြစ်ပါတယ်။အိုကီနာဝါဒေသခံတွေဟာအမေရိကန်အခြေစိုက်စခန်းတချို့ကိုပြောင်းရွှေ့ပေးဖို့ဆယ်စုနှစ်တွေနဲ့ချီပြီးတောင်းဆိုလာခဲ့တာပဲဖြစ်ပါတယ်။ဒါပြင်အဲ့ဒီကျွန်းမှာလာရောက်နေထိုင်တဲ့အမေရိကတပ်ဖွဲ့ဝင်တွေနဲ့အခြေစိုက်စခန်းဝန်ထမ်းတွေရဲ့ရာဇဝတ်မှုကျွလွန်မှုတွေနဲ့မတော်တဆမှုဖြစ်စဉ်တွေအများပြားဖြစ်ပေါ်ခဲ့ပြီးနောက်မှာဒေသခံတွေအကြားမကျေနပ်ချက်တွေကြီးထွားလာခဲ့တာဖြစ်ပါတယ်ဒါကြောင့်လဲဝန်ကြီးချုပ်ရှင်ဆိုအာဘေဥဆောင်တဲ့ဂျပန်အစိုးရဟာလူထုကကျင်းတဲ့နှစ်သက်ချင်းမရှိတဲ့ဖူတန်မှာအခြေစိုက်စခန်းကိုဝေးလံခေါင်းတည်တဲ့နေရာတစ်ခုကိုရွှေ့ပြောင်းမှုဆုံးဖြတ်ခဲ့ပေမဲ့အိုကီနာဝါဒေသခံအများစုကတော့အဲ့ဒီအခြေစိုက်စခန်းကိုနိုင်ငံရဲ့တခြားဒေသတစ်ခုစီပြောင်းရွှေ့တင်ကြောင်ယူဆထားတယ်လို့သိရပါဗျ။